ခုဆိုရင်တော့မိတ်ကပ်ကလေးလိမ့်ပြမှာဖြစ်ပါတယ်ကဲအခုကတော့ပိုင်တူကနေဝယ်ထားတဲ့ plus size fashion ကို try on လုပ်ပြမှာဖြစ်ပါတယ်ရှင်ဒါလေးကပထမဆုံးဝတ်ဆောင်လေးပါရှင်လွယ်လွယ်လေးပါဒါလေးကကာတီကန်မပါဘဲနဲ့အပေါ်ကချင်းလေးနဲ့ထပ်ဝတ်ပြထားတာပါညဘက်ဘားတွေပဲသွားအပြင်လေးထွက်ချင်တဲ့ခါကျရင်ဝတ်လို့ရပါတယ်အပေါ်ကနေပြီးတော့ကာတီကန်လေးကိုထပ်ဝတ်ပြထားပါတယ်သူ့ရဲ့အယောင်လေးကလွင်ပြီးတော့မျက်နှာလေးကိုလည်းဝင်းသွားစေပါတယ်ဒီကတော့ဒုတိယတစ်စုံသူကတော့ဆွဲသားတိတ်မပါဘူးအဲ့ဒီအတွက်ကြောင့်မို့လို့နည်းနည်းထစ်တော့ဖြစ်နေတယ်ပေါ့နော်အပေါ်ကနေပြီးတော့ကာတီကန်လေးကိုထပ်ဝတ်ပြထားတာပါလိုက်ဖက်မှုရှိအောင်လို့သပင်လေးကိုမြင့်မြင့်လေးချိပေးထားပါတယ်